အလု S <S ံးမဲမင်္ဂလာပါဗောနမာ channel ကနေ့ပြန်လဲကြိုဆိုလိုက်ပါရယ်ဘောလုံးပွဲစဉ်ဒီမှာအသင်းနှစ်ပြတိုင်းကပနတီကံတွင်းခွင့်တွေကိုစိတ်အချရဆုံးဒါမှမဟုတ်ကိုရအောင်ကံတွင်းနိုင်ချေအရှိဆုံးကစားသမားတွေကိုကန့်ခိုင်းလို့ရှိပါတယ်ပနတီကံငွေရတဲ့ကစားသမားတွေကလည်းအကောင်းဆုံးပုံစံနဲ့ကံတွင်းတက်ကြပြီးတော့သူတို့ရဲ့ပကုံးပေါ်ကြောက်ရောက်လာတဲ့တာဝန်တွေကိုအချီးပုံစံထမ်းဆောင်လို့ရှိပါတယ် ပနာတီကံသွင်းနေဆိုတာကလည်းထင်သလောက်မလွယ်ကူပဲနဲ့အချင်းချင်းအခါကာလက်ချင်းထားတာကိုစိတ်ငြိမ်ငြိမ်ထားပြီးတော့ကိုလိုရာကိုကန်နိုင်မှဂိုးရတာပဲဖြစ်ပါတယ်။တချို့ကစားသမားတွေကတော့ပနာတီမကန်သွင်းခင်ပြိုင်ဘက်ဂိုးသမားအယုံစူးစိုက်မှုရောသွားစေဖို့အတွက်အိုက်တင်အမျိုးမျိုးကိုလှောက်ဆောင်လေးရှိပါတယ်။ဥပမာအနေနဲ့မန်ယူသင်းရဲ့ကွင်းလယ်ကစားသမားဘရူနိုဖာနေးဒက်စ်ကတော့ပနာတီကန်ခွင့်ရတဲ့အခါတိုင်းမှာဘောလုံးကိုဂိုးရဲမကန်သွင်းခင်ခုံနောမဲ့ဟံပြုလုပ်ပြီးမှအသာလေးကန်သွင်းလေးရှိသူတူတူဖြစ်ပါတယ်။ ဒုလူပဲတချို့ကပနတီမကန်ငယ်ပုံစံအနှိုးမျိုးနဲ့ဟန့်ရေးပြားခဲ့ကြတယ်လို့တချို့ကစားသမားတွေကတော့အပပြင်းထန်တဲ့ကန်ချက်တွေနဲ့ကန်သွင်းယူသူတွေလည်းရှိပါတယ်အဆိုပါကန်သွင်းချက်တွေကမှအားလုံးရဲ့ပြဇက်ပြားမှပျောစမှတ်တွင်ခဲ့ကြတဲ့ထူးထူးခြားခြားပနတီကန်သွင်းချက်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားပါတယ်နံပါတ်၁ပော့ပါ အလုံးရ <t ob SC I> ဲ့ပ <ob ac S 2> ွဲစားပြားမှာပျောစမှတ်တွင်ခဲ့ကြရတဲ့ပနတီကန်သွင်းချက်ကတော့မန်ယူအသင်းကွင်းလယ်ဖန်တီရှင်ပော့ဘာရဲ့ကန်ချက်ပဲဖြစ်ပါတယ်။မန်ယူအသင်းရဲ့ချေပွင့်ပြင်းသက်သားဟာ2018ခုနှစ်ကပရီးမီးယားလိအသင်းအေဗာတန်ကိုအင်ကွင်း Ultraform မှာအေခံကစားရှင်ကပနတီကန်ကွင်းရရှိခဲ့ပါတယ်။ပနတီကန်မှုအတွက်ကွင်းလယ်တိုင်ကခေရမုတ်လိုက်ချိန်မှာတော့ကန်မှုရည်နေတဲ့နေရာကနေဘောလုံးစီရောက်ဖို့ခြေလန်းစိတ်26လမ်း widetilde ကိုဟန်ရေးပြပြီးတော့ခတ်နေနေပြေးခဲ့တာပဲဖြစ်ပါတယ်။သူ့ရဲ့ဟန်ဟေးပြနေတဲ့အချိန်ကလေးတော်တော်ကြာခဲ့ပြီးဒါဟာအေဗာတန်ဂိုးသမားကို အာယောင်လဲဖို့အတွက်လှုပ်ခဲတာပဲဖြစ်ပါတယ်။ဒါပေမဲ့ပေါ်ပါကံလိုက်တဲ့ဘောလုံးကိုဂုဒ္ဓမာကပုတ်ထုကာဝေလိုက်နိုင်ပါတယ်။ဒါမကောင်းချင်တော့ပေါ်ပါရဲ့ရှေ့ကိုယောက်သွားခဲ့ပြီးပြင်သစ်သားကတော့အตาတကြီးလေးပဲပိတ်သွင်းပြီးတော့တေးရဲနေတို့အတွက်အနိုင်ဂိုးကိုအသွင်းယူပေးထားနိုင်ခဲ့တာပဲဖြစ်ပါတယ်။နံပါတ်1ဇီဒန်ကမ္ဘာကျော်ကစားသမားဟောင်းကြီးဇီဒန်အတွက်တော့2006ကမ္ဘာဖလားဘောလုံးပွဲစဉ်ဟာဒေါစမတ်တွင်တဲ့အရာတွေပြည့်နေနေခဲ့တဲ့နေ့တစ်နေ့ပဲဖြစ်ပါတယ်။ အစောပိုင်းစင်မှာပြင်သစ်အသင်းနဲ့အီတလီအသင်းတို့ကန်ခဲ့ကြပြီးပွဲချိန်9မိနစ်မှာတင်ပြင်သစ်ဘက်ကပနတီကန်သွင်းရရှိခဲ့ပါတယ်ဒီပနတီကိုစီဒန်ကကန်သွင်းရခဲ့ပြီးတော့အ타ယာပြေးလာခဲ့ပြီးအီတလီဂိုးသမားဘူဖွန်ရဲ့ဘယ်ဘက်အပေါက်ထောင့်လေးကိုကန်သွင်းခဲ့ပါတယ် စီရန no no ်ကန်သွင်းလိုက်တဲ့ဘောလုံးဟာဘာရန်ကိုဝင်မှန်ပြီးတော့ဂိုးစီဒွမ်ဘတ်ကိုတစ်ချက်ထောက်ပြီးဝင်သွားခဲ့ပါတယ်။ဒီကန်ချက်ကပွဲကိုကြီးနေတဲ့ပြိုင်ပွဲ dict အားလုံးကိုအံ့အားသင့်စေခဲ့ပြီးတော့ဂိုးဘာရန်ကိုထောက်ပြီးဂိုးဝင်သွားတဲ့ကန်ချက်တိုင်းကိုဇီရန်ကစ်ဆိုပြီးခေါ်ဆိုခဲ့ကြတဲ့အထိပျော်စမတ်တွင်ခဲ့ရပါတယ်။ဒါပေမဲ့အဆိုပါပွဲစဉ်မှာပွဲချိန်အတွင်းတည်ရချခဲ့ပြီးတော့အီတလီကပြင်သစ်ကိုနောက်ကျဉ်အချိန်ပိုပန်နာတီမှာအနိုင်ရဘိုးဆွဲခဲ့ပါတယ်။နံပါတ်3ပီယာလူ ဂျူဝေဒအသင်းရဲ့ကွင်းလယ်ပိုဂျိုဟောင်းပီယာလိုရဲ့ပနတီကံသွင်းမှုစတိုင်ဟာလေတခစ်ဆန်းခဲ့ပြီးတော့ဒီဘက်ခဲအထိတခြားကစားသမားတွေရဲ့သူ့လိုကံသွင်းမှုတွေကိုမကြာခဏမြင်တွေ့နေရတာပဲဖြစ်ပါတယ်။ပီယာလိုဟာဘောလုံးကိုပညာသားပါပါကစားတတ်သူတစ်ယောက်ဖြစ်ပြီးတော့ပနတီကံသွင်းရာမှာလည်းသွေးအေးအေးနဲ့ကန်တတ်သူတစ်ယောက်လည်းဖြစ်ပါတယ်။အထင်ရှားဆုံးကတော့ပီယာလိုရဲ့ယူရို2016အင်္ဂလန်နဲ့ဆီမီဖိုင်နယ်ပွဲစဉ်မှာပွဲချိန်အတွင်းတေးချနေခဲ့လို့နောက်ကျင်းချိန်ပေါ်ဆက်ကစားခဲ့ရပြီးအရှုံးနိုင်မပေါခဲ့တဲ့အတွက်ပနတီဆုံးဖြတ်ကိုခံယူခဲ့ပါတယ်။ပီယာလိုဟာခွင်းလယ်တိုင်း ကမှုလိုက်ချိန်မှာတော့ဘောလုံးစီကိုအ타ယာပြေးလာခဲ့ပြီးအားနဲ့ကန်တော့မဲ့ပုံစံမျိုးပြုလုပ်ခဲ့ပေမဲ့ဘောလုံးကိုဂိုးရဲ့အလယ်တည့်တည့်ကိုပဲအ타ယာခြေထောက်နဲ့ကလော်သွင်းခဲ့တာပဲဖြစ်ပါတယ်။ဒါပေမဲ့ဟန်ချက်ပြတ်သွားတဲ့အင်္ဂလန်ဂိုးသမားဂျိုဟာကတော့ဖမ်းဖို့အခွင့်အရေးမရခဲ့ဘဲဂိုးပေးလိုက်ရတာပဲဖြစ်ပါတယ်။နံပါတ်၄ Norick Everland ဒီရုရှားဘော်လုံသမားရဲ့နံမည်ကတော့ဘော်လုံပရိတ်သက်တွေအတွက်စင်ကောင်းစင်နေပါလိမ့်မယ်။ဒါပေမဲ့သူရဲ့ပယ်နတီကံသွင်းချက်တွေကလည်းအလွန်အံ့ဩစရာကောင်းတာတဲ့အတွက်ပျော့စမတ်တွင်တဲ့ပယ်နတီကံချက်တွေထဲမှာသူရဲ့ကံသွင်းချက်တွေပါပါဝင်လာတာဖြစ်ပါတယ်။အဆိုပါရုရှားတာကတော့ပယ်နတီကံမြင့်ရတဲ့အခါတိုင်းဘောလုံးကိုညာချေနဲ့ထိလိုက်တာနဲ့ဒီပိုင်းနဲ့သူရဲ့ခန္ဓာကိုယ်ကပါလေထဲကိုအလိုက်သင့်မြောက်သွားပြီးတစ်ခါနဲ့နောက်ကျုံးပြစ်လိုက်တဲ့ဟန်နဲ့ကံသွင်းယူတဲ့သူတအူးပဲဖြစ်ပါတယ်။ဒီကံချက်ဟာသူကနေစတင်လာတယ်လို့တောင်ပြောလို့ရပြီးတော့အဆိုပါကံချက်မျိုးကိုလိုရာတူဆိုပြီး ရဲ့နာမည်ရှေးဆုံးစလုံးကိုအစွဲပြုပြီးတော့ခေါ်ဆိုကြပါတယ်။နံပါတ်5မက်ဆီနှင့်ဆွာရက်လာလီဂါတိုင်းတခြားအကောင်းဆုံးတိုက်စစ်အတွဲတွေရကတခုဖြစ်ခဲ့တဲ့မက်ဆီနှင့်ဆွာရက်တို့ရဲ့ပနတီကိုနှစ်ယောက်အတူတူကံတွင်းခဲ့တာကဘောလုံးပြိုင်ပွဲတည်းရဲ့ဗဇက်ပြားမှာပျောက်စမှတ်တွင်ခဲ့ရပါတယ်။ဘာစီလိုနာအသင်းရဲ့တိုက်စစ်ကစားသမားနှစ်ယောက်ကတော့စပိန်လာလီဂါပွဲစဉ်တခုမှာပနတီကိုနှစ်ယောက်အတူအပေးယူလှုပ်ပြီးတော့ကံတွင်းခဲ့တာပဲဖြစ်ပါတယ်။ ပုံမှန်ဆိုရင်တော့ပနန်တီကိုကစားသမားတယောက်ကပဲကံသွင်းကြပေမဲ့တမန်ထားရိစီမီအင်အတွင်းကနေနှင်းအောင်သူကံသွင်းခွင့်ရှိတာပဲဖြစ်ပါတယ်။အဆိုပါပွဲစဉ်မှာမက်ဆီကပနန်တီကန်ဖို့နေရာယူထားပေမဲ့ကွင်းထဲဒိုင်းခရရမဟုတ်လိုက်တဲ့အချိန်မှာတော့မက်ဆီဟာဘောလုံးစီအသာအယာပြေးသွားပြီးသူ့ရဲ့အနောက်ညာဘက်အချမ်းမှာနေရာယူထားတဲ့ဆွာရက်ရဲ့ပြေးလံနေကိုအလိုက်သင့်လှိုးပေးလိုက်ပြီးတော့ဆွာရက်ကဂိုးဝင်အောင်ကန်ယူခဲ့တာပဲဖြစ်ပါတယ်။ အစိုးဘပနာတီကန်သွင်းကြရရဗျော့စမှတ်တွင်ကြရဆိုပေမဲ့ကစားသမားတိုင်းကတော့အမြဲတမ်းဒီလိုကန်သွင်းနေကြတာမဟုတ်ပါဘူး။ကစားသမားတိုင်းကအထာကျကျပနာတီကန်ဖို့ထက်ကိုယ်တိုင်ကဂိုးရဖို့အတွက်ပဲအာရုံဆိုင်ပြီးကန်သွင်းခဲ့ကြတာပဲဖြစ်ပါတယ်။ဒါပေမဲ့လည်းအစိုးဘကစားသမားတွေရဲ့ကန်ချက်တွေကတော့ပြိုင်တက်တွေရဲ့ဗစက်ပြားမှာပြောစရာတစ်ခုဖြစ်ကြံနေခဲ့တာပဲဖြစ်ပါတယ်။လူကြီးမင်းတို့တိရထူးကြတဲ့ပနာတီအတွင်းကိုရှင်ရင်လေဒီဗီဒီယိုလေးအောက်မှာမှန်ပေးခဲ့ကြပါအောင်လို့ပြောရင်းနဲ့အစီအစဉ်လေးကိုဒီမှာပဲရန်နာအောင်ပြုကြပါခင်ဗျာ။ကျေးဇူးတင်ပါတယ်ဗျာ။